မြန်မာအလုပ်သမားတွေအနေနဲ့နှာခေါင်းစည်းရေတပ်ဖို့လို့တလို့စီကတ်မဲ့ကွန်ထရီမထွေဖို့ညွှန်ကြားခဲ့ပြီးမလိုက်နာခဲ့ရင်တော့ထိုင်းနိုင်ငံရဲ့တရားဥပဒေတိုင်အရေးယူသွားမယ်လို့ထိုင်းနိုင်ငံဟန်တက်ခိုင်မူကညွှန်ကြားထားတာပါဒါအပြင်ကိုထိုင်းနိုင်ငံမှာစေနာအီကနေနက်နက်၄နာရီအတွင်းအိမ်ပြေမထွက်ရဆိုတဲ့ကြေညာချက်ကိုလည်းထုတ်ပြန်ထားပါသေးတယ်လက်ရှိအချိန်ထိတော့မဲဆောက်မျိုးတွေမှာ
Damit, die Gene Sabuity Lager in den Twitter, was sie, Chinema, Sabuity Tokoni, Bello Puam, Lessure, Kakari, Shinide, Adam, Yubine, Amaka, Sayer, Tobi, Pimini, Tabo, Lorde Dure, Nizala Redre, Lua Chadri, Pizzi Biama, Shiva. Nashimaga, Covid 90 Yoga, Bomakusa, out, put the same pianaribo, Nema, all time the Mama Pilong Miraba. ကရင်ပြည်နယ်မြောက်ရီမြို့မှာတော့လိုအပ်တဲ့ဖြန့်စည်းတွေကိုပဂျီအက်နေကြားဆောင်တက်ကအကုန်ကြားခံပြီးမြို့တွင်အရေးကြီးတဲ့ဆေးရုံဌာနဆိုင်ရာတွေနဲ့လူထုထက်တဲ့နေရာတွေမှာပြုလုပ်နေတာပါ။ကာကွယ်ရေးအတွက်ကျွန်တော်တို့ပတ်သက်ဖြန့်စည်းတွေလုပ်တယ်။နောက်ပြီးတော့ကျွန်တော်တို့ဒီဟိုဆက်လျက်စောင့်ကြည့်စခန်းတွေမှာတချို့လိုအပ်ချက်ရှိတဲ့ရိခါလိုအပ်ချက်ရှိတာလည်းကျွန်တော်တို့စောင့်နိ
မြန်မာနိုင်ငံသားတွေအနေနဲ့မြားတဲ့မြန်မာထိုင်းနယ်စပ်မဲဆောက်မြို့ဖုတ်ခရမြို့မှာလည်းကိုဗစ်-19ရောဂါပိုးသက်ဆေးကိုရွာမြို့တွင်ဈေးဆိုင်တွေနဲ့ရုံးခန်းတွေမှာဆက်တင်ရည်လို့ကြားပါရယ်ကျွန်မကတော့စစ်စစ်ပိုင်းပါ